တနေ့ကျရင်ခမားရဲ့အတ္တရာခမားကိုမီးရောက်တယ်ဒီအဲ့အချိန်ကျရင်နင်းဖင်ခံလိုက်လေလီးပြန်နေရလားရှုပ်ကတော့ဆက်ချောနေမှာပါတဘောကတော့ရင်လို့မကောင်းတော့အမ်မဲ